အဲ့ဒီသတင်းကိုတီဗီမှာပြရဲဆိုပေမဲ့ဖလင်စီတီလူသားမှုတွေဖြစ်တဲ့ရတရဘတ်မှာပဲတခြားလူသားမှုကြီးတခုကထပ်ဖြစ်ထားတယ်လေတန်နစီမှာရှိတဲ့ shopping center တခုမှာငကြောင်တကောင်ကလူရှိရောက်ကိုတန်းတန်းနဲ့ဝင်ပစ်သွားတဲ့သတင်းပေါ့ဒါပြင်အင်ဒီယားနာမှာရှိတဲ့မြို့တစ်မြို့ကိုလေဆင်နှာမောင်းဝင်မှွေသွားတာကလည်းအဲ့ဒီရတရဘတ်အတွင်းမှာပဲဒီတော့ Frank Peterson ရဲ့သတင်းကတခြားဖြစ်ရတဲ့ကြားမှာမြုပ်ကွယ်သွားတာမထူဆန်းဘူးပြီးတော့မာစီမိန်လန်းကလည်းသူ့ယောက်ျားအကြောင်းကိုသူ့ယောက်ျားခတိကိုလှမ်းပြောထားမှာမဟုတ်ဘူးပြောလေပီတာမိန်လန်းကသိနိုင်တော့တာမှာမဟုတ်တာမင်္ဂလာပါဗျာမိတ်ဆွေတို့အခုတခါငွေရင်းဆိုင်ရေးဆရာ Stephen King ရဲ့The Outsider ဆိုတဲ့ဝတ္ထုကိုဆက်ချမ်းမြင်ဝင်ပါတာပြန်ဆိုရေးသားပြုစုထားတဲ့သူစိမ်းဝတ္ထု Holly ဆိုတဲ့အပိုင်းတွေကအခန်းသုံးကိုဆက်လက်ဖတ်ကြားတင်ဆက်ပေးပါမယ်ခင်ဗျာအခန်းသုံးနောက်ထပ်သွားရမယ့်နေရာက Horseman မှတ်ဉာဏ်ကုသဇေယုံအဲ့ဒီမှာ Terry Mainland ရဲ့အဖေနဲ့စကားပြောကြည့်ရမယ်စကားပြောလို့ရတဲ့အခြေအနေမျိုးရှိရင်ပေါ့လေ Terry Mainland ရဲ့အဖေကမှတ်ဉာဏ်ဆုံးရုပ်တဲ့ယောဂါရှိနေတာမဟုတ်လားအခုဘလောက်ထိမှတ်မိသေးသလဲဘယ်လောက်အတိုင်းအတာထိစကားပြောနိုင်သေးလဲမသေးကြပါဘူးအခုလောလောဆယ်မှာတော့ဟော်လီတယောက်ဟိုတယ်ခန်းထဲမှာပဲတက်တောင်တက်တောင်နားနေသေးတယ်လက်တော့ကိုဖွင့်လိုက်တယ် Alex Felicity ကိုအီးမေးလ်တစ်စောင်ပို့ဖို့ပြင်တယ်အီးမေးလ်ကောင်းစင်ကိုသတင်းပို့ချက်1ဆိုပြီးပေးလိုက်ပါတယ်တော်မီနဲ့ဒက်ဘန်စားတော့ဆိုင်လက်ကမ်းစားတော့များကိုဆိုင်တီနီယာကြီးကိုဘလောက်စာဆက်ဝန်းအတွင်တွင်ဖြန့်ဝေခဲ့ကြောင်းသိရပါသည်လက်ကန်းစာဆောင်ဝေသည့်နေ့မှာအေဗီလာ19ရက်နေ့ဖြစ်ပါသည်ယခုအချက်လက်များကိုပိုင်ရှင်ဖြစ်သူမေရီဟော်လစ်စတာနှင့်တွေ့ဆုံပြီးမိမြန်းခြင်းဖြစ်၏မစ်မေရီ၏ပြောပြချက်များမှာမှန်ကန်မည်ဟုကျွန်မယူဆပါသည်ထို့သောထိုနေ့သည်မာလင်ကက်ဆရီကဗင်ကားကိုထားခဲ့သောနေ့နှင့်တရားထက်ဖြစ်မဖြစ်ကိုမူကျွန်မအတိမပြုနိုင်ပါဒယ်ရီမိန်လန်းနှင့်မိသားစုဒေတွန်တို့ရောက်သည့်နေ့မှာအေဗီ21ရက်တနင်္ဂနွေနေ့ဖြစ်သည်ထို့ကြောင့်ဒယ်ရီမိန်လန်းတို့ဒေတွန်တို့ရောက်သည့်အချိန်တွင်အဆိုပါဗန်ကားမှာကပကင်ဝင်းအတွင်းတွင်ဆက်ရှိမနေတော့ဘဲထပ်မံခိုးယူခံလိုက်ရပြီဖြစ်သည်ဟုယူဆရပါသည်အဆိုပါယူဆချက်မှန်ကိုမနေ့ပံတွင်ဒေတွန်ရဲဌာနနှင့်မေးမြန်းစုံစမ်းပြီးအတည်ပြုပါအောင်မည်ပြီးလျင်ဟိုးစမန်မှန်ညာကုသစေယုံတို့တွားရောက်စုံစမ်းရန်စီစဉ်ထားပါသည်မရှင်းလင်းနေများရှိပါကကျွန်မ၏ဟန်ဖုန်းကိုအချိန်မျိုးဆက်သွယ်နိုင်ပါသည်အီးမေးလ်ပို့လည်းရပါသည် Holly Givney Fighters Keepers Agency အီးမေးလ်ပို့ပြီးတော့ Holly Hotel အောက်ထပ်စားတောက်ဆိုင်ကိုသွားပါတယ်ညစာမှားတယ်အခန်းထဲကိုမှားစားလို့ရပြီမဲ့မတန်တဆဈေးတွေတောင်းနေမှာဆိုလို့အောက်ဆင်စားလိုက်တာပါပြီးတဲ့အခါအခန်းထဲကိုပြန်လာတယ် Hotel TV ကိုဖွင့်ကြည့်တယ်ပတ်စံပေးကြည့်လို့ရတဲ့ရုပ်ရှင်ကားတွေကို TV ထဲမှာစီးရင်းနဲ့ပြထားတယ် Mel Gibson ပါတဲ့ရုပ်ရှင်ကားတကားကိုတွေ့ပါတယ်ဒီဇက်ကားကို Holly မကြည့်ဘူးသေးပါဘူးစင်းလုံးကိုကြည့်လိုက်တော့ 9.99 ဒေါ်လာတဲ့ဇက်ကားကိုကြည့်ဖို့ပတ်စံပေးလိုက်တယ်ပြီးမှအသုံးစရိတ်အဖြစ်ရုံးကိုပြန်တင်ရမယ်ဇလန်းကသိတော့မကောင်းပါဘူး Mel Gibson ရဲ့အမူအရာကတော့မစိုးဘူးပြောရမယ်ရုပ်ရှင်ကြည့်ပြီးတော့ကြည့်ပြီးသွားတဲ့ဇက်ကားတွေကိုသေချာစည်ရင်းလောက်ထားတဲ့မှတ်တမ်းစာအုပ်ကလေးကိုထုတ်လိုက်တယ်ဇက်ကားနမ်းမယ်ပြတဲ့ချိန်ကိုချရေးတယ်ဇက်ကားကောင်းမကောင်းဆိုတဲ့နေရာမှာတော့ကျဲသုံးပွင့်ပေးလိုက်တယ်အကောင်းဆုံးဆိုရင်၅ပွင့်ပေါ့ဒါရီအလုံးလုတ်ပြီးတော့ခန်းတကားတွေကိုတော့ပိတ်တယ်တော့ကြသလားမကြသလားသေးသေးချာချာစစ်တယ်ပြီးတဲ့အခါဒူးထောက်ပြီးဆူတောင်းတယ်ဘေဟော့ချ်ကိုသတိရတဲ့အကြောင်းကိုလည်းထုံးစံအတိုင်းမပြက်မကွက်ထက်ပြောတယ်ပြီးတဲ့အခါအိမ်ရောက်ဝင်တယ်ရှင်းနိုင်ကြအောင်အိတ်တယ်အိမ်မက်မမက်ဘူးမမက်ဘူးလို့ထင်တာပဲအိမ်မက်တွေကိုမမက်မိတာလည်းဖြစ်နိုင်ပါလေအခန်းလေးနောက်တစ်နေ့မနေ့ကော်ဖီတောက်တယ်သုံးမိုင်လောက်ခတ်တွတ်တွတ်ကလေးလမ်းလျှောက်တယ်တွေ့တဲ့ဆိုင်တဆိုင်မှာမနေ့စာဝင်စားတယ်ဟိုတယ်ကိုပြန်လာတယ်ရင်နွေးပူပူနဲ့ရေချိုးတယ်ဒါတွေအားလုံးလုပ်ပြီးတော့မှဒေတွန်ရဲဌာနရဲ့ရင်ထိန်ဌာနကွဲကိုဟော်လီဖုန်းဆက်လိုက်တယ်လင်ဒန်ဆိုတဲ့ရဲအရာရှိကဖုန်းပြန်ဖြေတယ်လင်ဒန်ကစကားပြောတာရင်ကြီးကြီးရှိပါတယ်ပြုံငါတယ်အဲ့လိုရင်ကြီးပြုံငါတဲ့အရာရှိမျိုးဆိုရင်ဟော်လီသိသဘောကျမိတယ်မျိုးကြီးပိုင်းဘက်ကရဲတွေကဒီဘက်ကအရာရှိတွေလို့စိတ်မရှိဘူးသဘောမကောင်းဘူးလေသူဘယ်သူပါဆိုတာကိုဟော်လီရှင်းပြလိုက်တယ်။နောက်သူလမ်းမှာရှိတဲ့ကပကင်ဝင်းထဲမှာပစ်ထားခဲ့တဲ့ဗန်ကားအဖြူတစ်စီးနဲ့ပတ်သက်ပြီးစုံစမ်းနေတာပါဆိုတာကိုလည်းပြောပြလိုက်ပါတယ်။ရင်းနှီးဌာနကရောအဲ့ဒီလိုအချိန်လွန်ရက်လွန်ရက်ထားတဲ့ကားတွေကိုစစ်ဆေးပြစ်သလားဆိုတာကိုလည်း
မေးလိုက်ပါတယ်စစ်တယ်ဗျဒါပေမဲ့ကားပါကင်ကြီးတောင်းဖို့တော့မဟုတ်ပေါ့လေရရှင်ရထားတဲ့ကားတွေကြောင့်အမှုကင်းနေဖြစ်လာမှာဆိုလို့စစ်ဆေးတဲ့သဘောပါဟုတ်နားလဲပါတယ်ရှင်ခိုးလာပြီးပြစ်ထားခဲ့တဲ့ကားတွေကိုလည်းရဲရမကြမကြစစ်စေးရင်သတိထားမိမှာပေါ့နော်ခင်ဗျားတို့ကုမ္ပဏီကကားကိစ္စနဲ့ပတ်သက်ပြီးတော့အတွေ့အကြုံရှိပုံပဲကားငှားစီပြီးပြန်မှာအဲဒါတွေ့တဲ့နေရာပြစ်ထားခဲ့တ
ဟုတ်တယ်အဲ့ဒီအမှုမျိုးကအများဆုံးပဲဒုတိယအများဆုံးလက်ခံရတဲ့အမှုကရုံချင်းတရားမအောင်မတပဲထွက်ပြေးတဲ့တရားခံတွေကိုလိုက်ရှာရတာလေဟောလီပြောပြလိုက်တာပါခင်ဗျားတို့ဒါတွေသိပြီးသားဆိုတော့ကျွန်တော်အသေးစိတ်တော့ရှင်းမပြတော့ဘူးဗျာကားပါကင်နေမှာရရှိရထားခဲ့တဲ့ကားအကောင်းသားတွေဆိုရင်ကျွန်တော်တို့ယင်းနှင်းရထားတာသတိထားပြီးစောင့်ကြည့်ရဗျာဒါနဲ့ခင်ဗျားလိုက်ရှာနေတဲ့ဗန်ကားကညီရောနံပါတ်နဲ့နော်ဟုတ်အဲ့ဒါဆိုရင်တော့ပထမတည့်ရက်မှာဒီကားကိုကျွန်တော်ရဲတွေသတိထားမိမှာမဟုတ်ဘူးညီရောကလူတွေဒေတွန်ကိုလာလေတာရှားပါတယ်ဒါပေမဲ့လာတဲ့သူအနေချင်းတော့ရှိတာပဲလေအဲဒုတိယတည့်ရက်ပါထပ်ရှိနေမှာဆိုရင်တော့ရဲတွေကသတိထားမိသွားတော့တယ်ဗျဒုတိယတည့်ရက်ဆိုတာကလည်းတယ်ရီမိန်လန်းတို့ဒေတွန်ကိုရောက်လာတဲ့ရက်မဟုတ်သေးပါဘူးတယ်ရီတို့ကတတိယရက်မှာဒေတွန်ကိုရောက်တာဟုတ်ကျေးဇူးပါရှင်ရင်းထင်းထင်းနဲ့ဌာနကိုဖုံးဆက်ကြည့်ပေါ့ဗျအဲ့ဒီမှာများသိမ့်ထားမလားမပြောတတ်ဘူးလေမစစ်တော့ဘူးရှင်ဗန်ကားဖြူကိုရှာတွေ့ပြီးပါပြီဒီနေရာနဲ့မိုင်တစ်ထောင်လောက်ဝေးတဲ့နေရာမှာပြန်တွေ့တာလေဩဒါနဲ့အဲ့ဒီကောင်ဘာလို့စိတ်ဝင်စားတာလဲဗျကျွန်တော်မေးလို့ရမလားရပါတယ်ဟောလီပြန်ဖြေလိုက်တယ်ဒီတယောက်ကရဲရရှိဖြစ်နေတဲ့အတွက်ဒီမေးခွန်းကိုမေးခွင့်ရှိပါတယ်အဲ့ဒီဗန်ကားဖြူကိုသုံးပြီးကျောင်းသားလေးတယောက်ကိုပြန်မေးဆွဲတက်ဖြတ်သွားလို့ပါခန်းကတယ်ရီမိန်လန်းရဲ့မိသားစုဒေတွန်ကိုရောက်ခဲ့တာက AB 23ရဲ့အဲ့ဒီနေမတိုင်ခင်ကလေးကဘင်ကားအဖြူပါဒီမြို့မှာရှိမနေတော့ဘူးဆိုတာဟောလီအတွက်69ရာခိုင်နှုန်းလောက်သိကြနေပါပြီ။ဟိုးစမန်မှန်ညာကုသဆေးရုံရှိရာကိုဟောလီကားမောင်းပြီးသွားလိုက်တယ်။ဆေးရုံကပူပူရှိရှိလေးကလောက်ကျဲတဲ့တတ်တန်ရဲပြင်ဆင်ထားတဲ့ဝင်းကျဲကြီးတစ်ခုရဲ့အလဲမှာဟိုးကချမ်းမှာရှိတဲ့ King Dress ဆေးရုံနဲ့ဟိုးစမန်ဆေးရုံကိုတစ်ပင်တန်းတွေနဲ့ချထားတယ်။မြင်ရတဲ့လောက်ကတော့ဒီဆေးရုံတွေကဈေးသက်တာမဲ့ပုံမပေါ်ပါဘူး။ပီတာမိန်လန်းမှာစုထားစောင့်ထားတဲ့ငွေအများကြီးရှိနေသလားဒါမှမဟုတ်ကျမကြီးအမကအကောင်စားတစ်ခုခုရှိနေသလားမပြောတတ်ဈေးုံကပ်ပါကင်ထဲမှာနေရာတော်တော်များများလွတ်နေပါသေးပေမဲ့ဝင်ပေါက်ရဲ့အဝေးဆုံးနေရာကိုရွေးပြီးကားကိုရပ်လိုက်ပါလေတရက်ကိုခြေလမ်း12000ရှောက်ဖို့ဆုံးဖြတ်ထားတာဆိုတော့ရသလောက်ရှောက်အောင်ပါအဝင်ဝရောက်တော့ဟောလီအထဲကိုမဝင်သေးပဲအခက်ခံနေပါလေလူနာ3ယောက်ကိုတွဲပြီးလမ်းလျှောက်ပေးနေတဲ့ဝန်ထမ်း3ယောက်ကိုတွေ့ရတယ်လူနာတွေထဲကတယောက်ကတော့သူ့ကိုယ်သူအသိနည်းနည်းလေးရှိသေးပုံပါပဲ။ဟောလီဆေးုံထဲကိုဝင်လိုက်တယ်။ဆေးုံလော်ဘီကခေါင်းမိုးမြင့်မြင့်နဲ့ကြဲကြဲဝန်းရှိပါတယ်။ဒါပေမဲ့တောက်ပြောင်းနေတဲ့ကျမ်းမြင့်ရဲ့ဖျောင်းနံရံနဲ့ပရိဘောကအသစ်တွေရဲ့ပေါ်လင့်နံ့တွေရဲ့နောက်ကွယ်မှာညီးစီစီအနံ့အသက်တစ်မျိုးကမသိမသာလှိုက်ပါနေတယ်လို့ပါပဲ။မျောလင်းချက်မဲချင်းရဲ့ရနံ့ဆိုပြီးကြပြဆန်းဆန်းနာမည်တက်ခေါ်ရမလား။အော်ငါကိုယ်တိုင်ကလည်းဘာလို့ပဲကြည့်ကြည့်အကောင်မမြင်မဲ့အစိုးရကိုပဲတန်းစီတွေးနေတတ်တာကိုဟောလီတွေးမိပါတယ်။အဲ့ဒီအားလုံးစီးရင်ပြန်လိုအပ်ပါသည်တဲ့။အဲ့ဂျိုကောင်တာပေါ်မှာတင်ထားတဲ့ဆိုင်းပုံမှာရေးထားတယ်။ကောင်တာမှာထိုင်နေတဲ့အမျိုးသမီးကဟောလီကိုပြုံးပြပြီးနှုတ်ဆက်ပါတယ်။သူ့နာမည်ကကယ်လီတဲ့။နာမည်ပါတဲ့ဆိုင်းပုံသေးသေးလေးရှေ့မှာချထားတာတွေ့လို့ပါ။ဘာကူညီပေးရမလဲညီမလေး။မစ်ကယ်လီကမေးပါတယ်။အမေအဖေအပြောအဆိုတွေကပုံမှန်ပါပဲဒါပေမဲ့ပီတာမိန်လန်းကိုတွေ့ခွင့်ရမလားလို့ဟောလီမေးလိုက်တာနဲ့မစ်ကယ်လီရဲ့ပုံစံချက်ချင်းပြောင်းသွားပါတယ်အပြုံးတော့မပြတ်ပါဘူးဒါပေမဲ့မျက်လုံးတွေကမပြုံးတော့တာဘာလို့လဲညီမကမိသားစုဝင်လားမဟုတ်ဘူးရှင်မိသားစုဝင်ရဲ့မိတ်ဆွေပါဒါမူသားတော့မဟုတ်ဘူးလေဒယ်ရီအမျိုးသမီးရဲ့ရှေ့နေအတွက်ဟောလီကဆောင်ရွက်ပေးနေတာလေမာစီမိန်လန်းရဲ့မရှိရှာတော့တဲ့ခင်မွန်းရဲ့နာမည်ကိုအဖတ်ဆယ်ပေးဖို့ဟောလီကကူညီပေးနေတာပဲလေဒီတော့မာစီနဲ့ဟော်လီကမိတ်ဆွေတွေလို့ပြောလို့မရဘူးလားအဲ့တော့မရဘူးညီမမစ်ကယ်လီကပြောပါတယ်သူမျက်နှာကအပြောင်းရဲ့အချိန်ကတော်တော်လေးလျော့သွားပါပြီမိသားစုမဟုတ်ဘူးဆိုရင်တော့တွေးဝင်ပေးလို့မရဘူးပြီးတော့မစ္စတာပီတာမိန်လန်းကလည်းညီမကိုတွေ့နိုင်မှာသိနိုင်မှာမဟုတ်ဘူးလေသူ့အခြေအနေကဒီနေရာဒီတဲကတော်တော်ဆိုးလာတာဒီနေရာဒီတဲကဆိုတော့သူသားတယ်ရီလာတွေ့ပြီးတဲ့အချိန်လောက်တည်းရလို့ဆိုလိုချင်တာပေါ့နော်မစ္စကယ်လီရဲ့မျက်နှာအပြုံးလုံးဝမကြံတော့ပါဘူး
Pale, nyama adren tau la. Adren tau soino amau mana di bebo lume no. Biro di seo nama belo adren tau kuma lem kangu. Adari ji tuam tau soino lo nyoyo kobi sueto kaya le me. Nyama ro doro lo ne vi. Sei wen awo ro kau ni babi. Pida mi le ena me go pio pia lai do ma di emiodo mi ga. Ajian ni kaka di pia ni la. Pada bo babi. Jema adren tau mo babu. Mo en le bira be. Apa pun juga mida tu pun mahu susun atau juga mampir naik. Ho bilik cuma dua bahmen. Ho lipi apa ina aku cipta lah lau sulai deh. Letuan me lebih ma. Kau ni aku dua tu kuku la rana pihon lelai pare. Tane dekai lu poli. Pita mila ni dah dari mila aku fungsi bi. Cuma aku jangan kundang bi mesun yo. Dua kuku yang naik mula. Ena susun yo pare. Miss Kelly le dengan sama barah pare. Jadi melayan hodulah mau bula sura orang di caca sisi ama bo, emaroh eludia oga jadi melayan hansau mi fongsen belum lom le. Kalau melayan di laut orang sih budan dia pun ni lelu, emaroh roti me. Ame emaroh di sini oma balik pihak dale, di laut orang pihak tanah di sini layar dale sura. Emam tibu, ama aku lugu day dah mutar itu. Kami utar bi pihak mana ini aku, aku nak lewat. Pita melayan ni sekarang juga urut lecualai ba, he aji ni le juzah bibi mau mewu. Pita eh esai mah ada ini yoga ka, langsung senyum yau nabi. Yang itu dah dari melayan umeji le tu ti dah beo. Tu dah dari melayan umeji lo meyara uli, meskeli. Tu dah kat di dua ratus balau si dili, kau si mesti bumbola. Oli sejeh abe jualai dah ba. Pita melayan uye ni la tu ya, belau doang le si, enak hati kau nyam la. Miss Kelly kena nyanyi doa awal, bima. Oh, ni orang kami yang mau bawa macam ini mana yang beli orang ni? Bihot dah ada siapa yang sini mesuain? Timu gusong dah ni ke mesuain? Miss Kelly lu mewu mewu gua luar gua pelan pelan siapa yang mau bawa? Kemen lau, mana yang pihjin lau? Jaga lawan ini susah orang ni mesti jawab ni. Hari ni yang dah yang kau ni sana udah apa? Tapi luar ini susah ni ni amaro. Bihot lu mendoaku, doa lejen yau me. Time holi saya dah macam awak, amu aku mah bobi saya pun dah buat kau nak ni le. Akan cak, negin sedanai. Di engan negan ni tare, lencian ni le. Andrew dan banyak negan yang yare, kau nak ni dekuk bawa holi time ni bare. Letak marga kopi dekuk kain tare, kau ni marga. So doa Miss Kelly ni jaga dari ibu, jangan senang ni le. Tapi melayan di doa bisu rau Miss Kelly ga, mesti dewu be. Turun mabu, hosman saya orang awak nak ni le, tiba mabu. Turun tu saya mabu ni, from Peterson sura kau ni ada kaya raa. Tadi melayan tanah ni, biar kaya raa ni ka. Tren dua ribu sebelas me, tiada ni main yang cewa le, Flint City ni orang le mabu je kere, apa je dia mabu pala. Adi tren OTV mabu jare sura me, Flint City luda muri cede, jadi apa mabe. Tercha luda muri itu kuga tap je thar le, tanah si macam ni shopping center itu kuma. Macam orang kau ngah Lucia aku dengar ni wempiat dua ratus ribu. Tapi ini anak masih ni, nurut mewu. Lesen nama wempu dua ratus kali, eri ye terapa dua mabe. Tiada orang bila saya dengar ngah tercap siya di jama, mewu kau dua ratus, macam sama. Biro masih melayan ngah le tu yau jah jangu, tu yau kiri kau lambiu thama mahu bu. Biro le, bila melayan ngah tina inorang mahu dah. Nama ngah dengar tau lah. Nyamaru dorolon nevino, Miss Kelly ya, zaka. Tahu ini hosman saya yang gue yeri dari ini dia, kena lama je aku mabe. Tadah mian luri, mian mian mego nego, ejo thana mata wencare. Miss Kelly ga abe, tangan pihgai amapo. Tadah mian eri lama je le yeri dari ini dia ga. Teri melayan jauh macam ni aku. Teri melayan empat debi mian soi. Teri di dua orang aku Miss Kelly ga di ni amapo. Jiran dulu rela meja dapat tu jumpa mana? Holly kopi gua gua kau nama mama cah lai deh. Belu air teh ga air pergi gua tau lai deh. Entah ni lai ni deh lai deh cek sedeh. Lai mami yang kopi saya ni biang wen bi tawa mana? Di tuan tuan sama dah ni palu yari website dia wen eh. Website ga kamera mahu buka sampai yari. Jadi gua gua yang dong sini gua cek malai bare. Biro ama ibu sekolah ni tuan sama gua siapa deh? Ibu sekolah sura. Maling keseriaga, tu kholar eh fengga ku thakir eh, ni, eri ni mabe te cahdi oga fengga ku thak ku doa apa cepu miare, ibi segu madimu mabari mia, curu cahja apa cepu le, holi life hati barai.
Pamatuibabu, postman say on a bada de Remia Padala. If he has any my over to the lay, not a ling I as at the rins are you shall patchy. Laman the rinido, Nyajibo, Kadai de Drain, ain't poker at the rain, Nicola Milan at the rain, Tassi then poker at the rain, Chelsea at the young, we alert those are loaded at the rain. Tito name any more way. Trot room, you man need it, Glima linia, Pioxon need it, the rain. Such other lumber only dear will you yet do what the nanny be a pan at the rain. Oh, Twibby, Evina Sangaye. See the rain and Zamas alone eating a yet hour. Young nigger, Amber Howard ne. Julian Howard, so the Glima linia alone you. To do ain't a minimum which on order could ever do it, so the dreamer. Yet an eye of Josu Jazu in Diglinia, the gear go ye as I say, that check can't hire at it. Pido Nios long alamadegama, lame man's eye, Julum can't hire it. Even the Sangama Derry Melanga did on my shiny lady, to be dazzle do shiny lava. To dole. Even the such how any the Renago, Pachiro, Palma to do to him, Driago. Any name I dare you got say on Udua, do pin it, Driaga. Even the second any the Renamalam, Matujawau. The second any my dairy melano midazu, Tetongani Flancy Digo lane at Janavi. Even the such any the Renago, Holy Pachivari. Then they are she do go, Tetong yet anaga, me gon tow need it. Not an ear jarro, any than they are she do so, Palaide, Namega hit home. Hit home, so that Luga, at that don't say lean, she be, Tito Mani, that do, husband say on winter. Coffee work will land you to well up much like it. Nelone will be time you worry. Let my batter digitate the cono dinesa go chilado, all in a long cononga, terminate the other say Joe, Pinny Wabi. Coffee thought I'm yellow or my pin I move. Tito Nizin's renari will hold it as on me as on, said like patchy like there. So though I hit home and pissing you. Assembly, like Paddy. Hit home narrow, Terry Mailan Lou, the Ionshima beat them a canyababu. The Aquintelayare, Tavi me, Terry Ned Dura, the Kuro Shide. Now so a main chara woman and layabu. A choked him are in Dugudu, that day, Dwaraba. Took on no diners a good tapping on July day. Terminago chay the Anders and Nini Pinibi. Coffee will go on more dog July day. Say Lo Shalo, no long yet be, the Dwara Muro, Mapilla Wabu. Bill. Be that Jamane, do she name, below call Emily. Jerome with the yare. Tomorrow don't know bomb me dee moo. Ye so me is on songs and lying below Domia. Say Lucia Jari Pimelin, no. Time may be hot scum, machido, the low. Jerome are the island yawny baby. A go holiday out there. Tago said be songs and name. Take a myajido tap dinner and matimu. Dodo, Olima, my beep yet did it, mazia lido, Jenny baby. Odegan will be out of sandwich to Kuma be a cane will book kind like that. Zeji dolem danaimu, Simon Times out with Jamie Sheet. Lepto will point like that. The Talamia, Chella digo, Masu Pinema, Tapire. Computer Panavima, dancing in it, Chella digo, Niji ne, Holy Gaunema, Dumadi Gumadi soda, so was a garter cook when I worry. A man and a roma, Pobia, good at Pomini there as a garter cooka. A gule a lupini ravelli. They don't yet an eye, Yerega. Frambi doesn't that kind of woman did the low. Flint City yet anagale, did not that kind of claim a linea of jungle, Madiu. These are John and Machiuli, Picare a chain Nakuga, Lanachi, Quaha, Nidalo, Chitania, Nakugale, Mayachi, Winigago. Terry may land at the chain of Mania Nakuma, the Viana Shini get it, so that Chekule, Truri Madijabu. Husband say on a sanduini mugule, Paduma Madijabu. Pongman's own Muginaima, a chellet season mu lanyon sura, she go she ware. Timu lanyon maro, Edin the cheja, petty pjadoni pianide. Peduma madirari, nati doavili, a colomo in a bailit chuvaro, people lavi, holy a dantra jolai bare. The gaka than your holy lambi taco mi doare. Sazo a matagere, sada gula burava. Jadding we boucha with chilade. When some are tear down tarago, maduiaroma, labore gongle dre. Mombo, tapi like pare. When I only began to aroma, sandwich go, cut the dog wine, holy canema, cout of copy and lunch on me, pare. Didn't you done it, but did it, Jenny did the la. Do cook your shinny at Bailima, beyond need it, Madrid, the heat at Binesari, shinny did the la, so that a duega, holy woo, totally madame da pissy, pare. Elect Peligaro, holy woo didn't ya go pure like a pipo, miavare. T
ထိန်ချန်ထားမှာတော့မဟုတ်ပါဘူးဒါပေမဲ့တဲ့အရင်မကြည့်ဘူးထင်ပြီးအလက်ဖယ်လီကဟောလိဝုဒ်မပြောတော့ပဲခြံထားတာတွေရှိသလားတယ်လီမိန်လန်းရဲ့အမျိုးသမီးမာစီမိန်လန်းကိုဖုံးစစ်ကြည့်ရင်တော့ထပ်သိနိုင်မယ်ထို့ပေမဲ့သူကယောက်ျားဆုံးထားတဲ့မုတ်ဆိုးမှာအသက်ဆက်ဆက်ဆိုတော့ဟောလိဖုံးစစ်လိုက်ရင်တငုံငုံနဲ့ဖြစ်တော့မှာအဲ့လိုမျိုးဆိုဟောလိမချော့တတ်ဘူးမနှစ်သိမ့်တတ်ပါဘူးပြီးတော့မာစီမိန်လန်းရဲ့စိတ်အခြေအနေကတော့ကရီနဲ့ကြောက်ကြရဖြစ်နေမှာလေအရေးကြီးတဲ့အချက်တွေကိုပြောပြနိုင်မှုမှတ်မိနိုင်မှုမလွယ်တော့ဘူးတချို့သောအချက်လက်တွေဟာ jigsaw puzzle အပိုင်းအစလေးတွေလိုပဲအရေးမကြီးတဲ့အောင်နဲ့တိတ်အရေးပါတဲ့လိုအပ်ချက်မျိုးဖြစ်နေတတ်ပါလေတယ်လီမိန်လန်းမှုနဲ့ပတ်သက်ပြီးအတိအဆုံးသူကအဲ့ဒီအမှုကိုဦးစီးစုံစမ်းခဲ့တဲ့စုံတော့ပဲတက်သေးတွေကိုအဓိကအင်တာဗျူးခဲ့တာလည်းသူပဲတယ်လီမိန်လန်းကိုကိုယ်တိုင်ကိုကြဖမ်းခေါ်လာခဲ့တာလည်းသူပဲဘီနဲ့အလုပ်လုပ်ပြီးတဲ့နောက်ပိုင်းမှာရဲဌာနဆုံးတော့တွေကိုဟောလီယုံကြည်လို့ရသွားတယ်။မကောင်းနဲ့မတော်တဲ့ဆုံးတော့တွေလည်းရှိမှာပေါ့။အခု Revanason ဆိုတဲ့ဆုံးတော့ကလည်းတိတ်တော့ကောင်းလာတယ်မဟုတ်။တယ်လီမိန်လန်းကိုလူလဲကောင်းမှတမင်အချက်ခွဲပြီးဖမ်းခဲ့တာမဟုတ်လား။ဘာလို့အဲ့ဒီလိုစိတ်ဆိုးတကြီးတွေဖြစ်လာရသလဲဆိုတာ Alex Phelley ကတော့ရှင်းပြတယ်။ Revanason ရဲ့သားဖြစ်သူကိုတယ်လီမိန်လန်းက baseball သင်ပေးဘူးလို့တဲ့။ဘာပဲပြောပြော Revanason ရဲ့တက်တင် interview တွေကိုတော့ဟောလီသဘောကြပါလေအင်တာဗျူးတွေကအသေးစိတ်တင်တိကျတယ်ဟောလီလိုက်ရှာနေတဲ့ဘေးလီအဖြစ်အပိုင်းစာတွေကိုရက်ဗန်နာဆန်ကသိလောက်မယ်ထင်ပါလေအခုလောလောဆယ်တော့ဟိုင်းစပန်ဆေးရုံကိုတစ်ခေါက်ထပ်သွားဖို့လိုမယ်အခန်းခုနှစ်ဟိုင်းစပန်ဆေးရုံကိုနေ့လယ်2နာရီခွဲလောက်မှရောက်ပါတယ်ဆေးရုံအဆောက်အုံကိုတစ်ပတ်ပတ်မောင်းကြည့်တယ်ဝန်ထမ်းကားများရက်ရင်ဆေးရုံကားထွက်လမ်းကိုပိတ်မရက်ရဆတဲ့ဆိုင်းဘုတ်တွေတွေ့ရတယ်ကပကင်ဝင်းရဲ့ဟိုဘက်အစွန်းနေရာလွတ်မှာဟောလီကားကိုရက်လိုက်တယ်။ကားပေါ်ကနေမစင်းသေးပဲစေယုံတဝိုက်ကိုလှန့်ကြည့်အကက်ခံနေလိုက်တယ်။2နာရီ45မိနစ်လောက်ကြာတော့ညနေ3နာရီကနေည7နာရီအထိဂျူတီကိုဆင်းရမယ်ဝန်ထမ်းကြီးပြောလာကြတယ်။3နာရီထိုးလောက်ကြာတော့မနေ့ပိုင်းတောင်ဝင်ကြတဲ့သူတွေအိမ်ပြန်မှုစေယုံတွေကနေထွက်လာကြတယ်။ဆောင်းဝင်ဝတ်စုံတဲ့သူတွေသူနာပြုတ်ဝတ်စုံတဲ့သူတွေတာမန်ဝန်ထမ်းယူနီဖောင်းတဲ့သူတွေအစုံပါပဲဝန်ထမ်းတွေကိုဟောလီတေချာလိုက်ကြည့်တယ်ဘသူကိုရွေးရင်ကောင်းမလဲစဉ်းစားတယ်နောက်ဆုံးမှတယောက်ကိုရွေးလိုက်ပါတယ်တက်လက်ပိုင်းသူနာပြုအမျိုးသမီးတယောက်သူကားကတော်တော်ဟောင်းနေပါပြီနောက်မီးတလုံးကွဲနေတဲ့အပြင်ကားရဲ့တကားနေရာတွေမှာလည်းတန်ကြီးတက်နေတယ်ကားဘမ်ပါမှာကြတော့ဟီလာရီကလင်တန်ကိုသာထောက်ခံပါသည်ဆိုတဲ့စတစ်ကာနဲ့သူနာပြုအမျိုးသမီးကကားထဲကိုမဝင်ခင်မှာခဏရပ်ပြီး secret တလိမ်မိညီဖွာနေတယ်ဟောင်းနေတဲ့ကားကိုတော့မပြင်းပဲ secret ဖို့ကြတော့မနှမျောတတ်ဘူးထင်တယ်အဲ့ဒီသူနာပြုတ်ရဲ့ကားနောက်ကနေဟောလီကားမောင်းပြီးကတ်လိုက်သွားတယ်။စေယုံကနေအနောက်ရက်ဘက်ကိုဦးတီသုံးမိုင်လောက်သွားတယ်။ပြီးတဲ့အခါတတ်တတ်ရဲ့အင်ယာဝင်းလေးတွေကိုကြောလာတယ်။မသက်မရဟောင်းနွမ်းနေတဲ့အင်ယာတွေစီရောက်လာတယ်။သူနာပြုတ်အမျိုးသမီးရဲ့ကားကအဲ့ဒီရက်ွက်တဲကပုံစံတူဈေးပေါ်ပေါ်အိမ်ပေါင်းများစွာတဲကအိမ်တစ်လုံးရဲ့ရှေ့မှာရက်တော့ပါလေ။သူကားနဲ့မလန်းမကန်းမှဟောလီကားကိုရက်လိုက်တယ်။အသက်ကိုပြင်းပြင်းရှူတယ်မျက်လုံးတွေကိုမှိတ်ခတ်တွတ်တွတ်လေးဆူတောင်းလိုက်ပါလေ။ခွန်အားစိတ်ရှိသီးခံခြင်းနဲ့ကြိုးကြောင်းစင်ညာကိုပေးသနာတော်မူပါပေါ့အမအမတစိမ့်လောက်ရှင်သူနာပြုတ်မျိုးသမီးကဟောလီကိုလှမ်းကြည့်လိုက်တယ်မျိုးသမီးရဲ့မျက်နှာကနှစ်ရှည်စိလိတ်တောက်လာသူတယောက်ပြီးပြီးရင့်ပြီးကြမ်းနေတယ်သဘင်တွေကမဖြူတင်သေးပဲဖြူနေတယ်အသက်ကိုမှန့်မရဘူး45လား50လားလက်ကိုလှမ်းကြည့်လိုက်တော့လက်ထက်လက်ဆိုမတွေ့ရပါဘူးအမကိုတီးလို့လားဘာကူညီရမလဲသူကမေးဟုတ်တစိမ့်လောက်ကူညီပေးပါရှင်ကျွန်မပဲဆန်ပေးပါမယ်ဟောလီပြောလိုက်ပါတယ်ဒေါ်လာတရာပေးမှာပါငွေသားနဲ့ပေးမှာအမကကျွန်မကိုဟီသုံးအကြောင်းပြောပြရုံပါပဲပြီးတော့ပီတာမိန်လန်းနဲ့ဟီသုံးနဲ့ဘယ်လိုပတ်သက်တယ်လဲဆိုတာလည်းသိချင်တယ်ညီမကအမနောက်ကနေကားနဲ့ကတ်လိုက်လာတာလားဟုတ်သူနာပြုတ်အမျိုးသမီးရဲ့မျက်ခုံးတွေကအလဲကိုစုပြီးကွေးသွားတယ်ဒါလဲညီမကသတင်းတော့လားမစ်ကယ်လီကဂျိုပြီးသတိပေးထားတယ်သတင်းတော့တယောက်ရောက်နေတယ်တဲ့ဝန်ထမ်းနေအားလုံးအဲ့ဒီသတင်းတောင်းတဲ့စကားမပြောပါနဲ့တဲ့ပြောရင်အလုပ်ထုံးမှာတဲ့မစ်ကယ်နီပြောတဲ့တယောက်ကကျမကိုဆိုတာမှန်ပါတယ်ဒါပေမဲ့ကျမကသတင်းတောင်းမဟုတ်ပါဘူးအလွတ်ဆုံးတော့ပါကျမနဲ့ခုလိုစကားပြောတာကိုလည်းမစ်ကယ်နီလုံးဝပြန်မသိစေရပါဘူးစိတ်ချပါအလွတ်ဆုံးတော့ဟုတ်လားကပ္ပရားကြီးပါလေပါလားဟောလီတူရဲ့ကားလိုင်စင်းနဲ့အေဂျင်စီကပ္ပရားကိုထုတ်ပေးလိုက်ပါတယ်သူနာပြုအမျိုးသမီးကတေချာဖြစ်တဲ့ပြီးမှပြန်ပေးတယ်အမကကန်နီဝယ်ဆန်ပါဟုတ်တွေ့ရတော့ဝမ်းသာပါရဲ့ရှင်
တခုတော့ပြောမယ်အလုပ်ပြုံးမဲ့ဘေးကိုစွန့်စားပြီးပြောရမှာဆိုတော့လေတရားနဲ့တော့အဆင်မပြေဘူး200ရရင်အဲနေုံ250ရရင် okay ကောင်းပြီလေပေါ်လီသဘောတူလိုက်ပါတယ်ပြီးမှဈေးစစ်ကြည့်တော့မယ်50တရားလောက်ရှော့ပေးခိုင်းကြည့်မယ်ဒါပေမဲ့ဟော်လီကဈေးစစ်တဲ့နေရာမှာအင်တန်ညံ့တာပြီးတော့ဒီမျိုးသမီးကိုကြည့်ရတာကလည်းတကယ်ငွေလုံးနေပုံပဲအထက်ဝင်လေးညီမမစ်ဝါဆန်ကပြောတယ်ဒီရက်ွက်တဲ့လူတွေကတိတ်ဆက်ဆုတ်တာဗီဒီယိုကတော့ဒီမျှပါပဲဒီဗီဒီယိုနဲ့ပတ်သက်လို့ဝေဖန်စရာအကြံပြုစရာရှိတယ်ဆိုရင် comment မှာရေးထားကြလို့ရပါတယ်ဒီဗီဒီယိုကိုသဘောကျနှစ်သက်တယ်ဆိုရင် like and subscribe နှိပ်ထားကြပေးဖို့ကိုလည်းတောင်းဆိုချင်ပါတယ်ဗီဒီယိုကိုအဆုံးထိကြည့်ရှုပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာကိုစိတ်နှပြချမ်းသာကြပါစေ